ရေဒီယို NUG သတင်းရှင်များမင်္ဂလာပါခင်ဗျာကုချင်ရစပြီး2024ခုနှစ်ဇူလိုင်လ15ရက်ညပိုင်းမှာတင်ပြပေးမယ်ရေဒီယို NUG စီးရီးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ်စီးရီးသတင်းကတော့တောင်သာမြို့နယ်ရှိကျွဲတလင်းကျေးရွာပြူစောဒီစခန်းကိုကာကွယ်ရေးအဖွဲ့များကဝင်ရောက်စီးနှင်းတိုက်ခတ်ရာပြူ2ဦးသေဆုံးပြီး4ဦးအရှင်ဖမ်းမိတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်တောင်သာမြို့နယ်ရှိကျွဲတလင်းကျေးရွာပြူစောဒီစခန်းကိုကာကွယ်ရေးအဖွဲ့များကဝင်ရောက်စီးနှင်းတိုက်ခတ်ရာမြို့နှုတ်ဦးသေဆုံးပြီး၄ဦးကိုအရှင်ဖမ်းမိခဲ့တယ်လို့သတင်းရရှိပါတယ်။ဇူလိုင်လ17ရက်မနက်9နာရီခန့်ကတောင်သာမြို့နယ်ရှိကျွဲတလင်းပြူစောဒီကျေးရွာကိုတိုက်ခတ်ခဲ့တာလို့တောင်သာမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။ပြည်စင်မှာစခန်းသိမ်းနိုင်ခဲ့ပြီးပြူစောဒီ2ဦးသေဆုံးက၄ဦးကိုဖမ်းဆီးရမိခဲ့ပါတယ်။လက်နက်အနေနဲ့ M1 ကာပိုင်9လက်၉လုံးတနက်၃လက်နဲ့ခဲယမ်းများသိမ်းဆီးရမိခဲ့ပါတယ်။စစ်စင်ကိုတောင်သာမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့အတူတောင်သာပလဖနေပြည်တော်801တရင်ညောင်းခိုင်တရင်1မိဒီလာပကဖနဲ့ပူပေါင်းတပ်များကပါဝင်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးဒဇယ်ကျွန်းလနယ်စပ်မှာစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဖွဲ့များဂျေးရွာကလူနေအိမ်များကိုဇက်တိုက်မိရှို့ဖျက်ဆီးတဲ့တဲ့ရင်ကိုလည်းတင်ဆက်ပေးပါမယ်ဒဇယ်ကျွန်းလနယ်စပ်မှာစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဖွဲ့များဂျေးရွာကလူနေအိမ်များကိုဇက်တိုက်မိရှို့ဖျက်ဆီးခဲ့ကြောင်းကိုဇူလိုင်လအတွင်းမှာဒေသခံသတင်းအချင်းမြင့်များကဖော်ပြပါတယ်။ဒဇယ်ကျွန်းလနယ်စပ်မှာစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဖွဲ့များဟာဇူလိုင်လ17ရက်နေ့မှာဒဇယ်မြို့နယ်စီသာကျေးရွာကိုမီးရှို့ခဲ့တယ်လို့ဖော်ပြပါတယ်။ဇူလိုင်လ14ရက်နေ့မှာလည်းဒဇယ်မြို့နယ်ပရီးကျေးရွာမှလူနေအိမ်များကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါတယ်ခင်ဗျာ။အခုတကားရွှေဘုံမြို့နယ်ဇီးပြူကုန်းပြူရွာကို Fixed Wing Drone များနဲ့ဘုံကျဲတိုက်ခတ်တဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ရွှေဘုံမြို့နယ်ဇီးပြူကုန်းပြူရွာကို Fixed Wing Drone များနဲ့ဘုံကျဲတိုက်ခတ်ခဲ့ပါတယ်။စစ်စင်ရေးကိုဇူလိုင်လ14ရက်မှာလှုပ်ဆောင်ခဲ့တယ်လို့ BIA တပရင်းကအတည်ပြုဆိုပါတယ်။ BIA တပရင်း LDF အဖွဲ့အနေနဲ့ဇူလိုင်လ14ရက်နေ့နေ့လယ်ကမာမိတ်ဖြစ်တဲ့ကြောင်ရိုင်းရွှေဘုံပကပအဖွဲ့မူရရွှေဘုံသား LDF ဖွဲ့တောင်မန်ရွှေဘုံပကပအဖွဲ့ဇေယသွေး LDF အဖွဲ့နဲ့အခြားမာမိတ်ဖွဲ့များနဲ့အတူပူးပေါင်းကရွှေဘုံမြို့နယ်ဇီးပြူကုန်းပြည်ရွာကို Fixed Wing Drone များနဲ့တွားရောက်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ Drone ဘုံဒီများစကားစစခန်းတည်တဲ့ကြားတဲ့အတွက်ကြောင့်စကားစနဲ့ပြူများက60ဘုံဒီများလက်နက်ငယ်များနဲ့ကောင်တာပြန်လည်ပစ်ခတ်ခဲ့ပါတယ်။လက်တလုံးမှာစကားစနဲ့ပြူများထိခိုက်မှုကိုအတိပြုစုံစမ်းဆဲဖြစ်ပါတယ်ခင်ဗျာ။အခုတကားရွှေဘုံမြို့နယ်အတွင်းရှိရဲစခန်းပြူစခန်း၃ခုမှစကားစနဲ့ရဲပြူများစခန်းကိုစွန့်ခွာထုတ်ပြတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ရွှေဘုံမြို့နယ်အတွင်းရှိရဲစခန်းပြူစခန်း၃ခုမှစကားစနဲ့ရဲပြူများစခန်းကိုစွန့်ခွာထုတ်ပြသွားခဲ့တယ်လို့ဇူလိုင်လ15ရက်မှာ Dragon Urban Gorilla ကအသိပေးဆိုပါတယ်။ဇူလိုင်လ14ရက်ရွှေဘုံမြို့နယ်ညင်းစည်းပြူရွာဆင်းအင်းရဲစခန်းဂရိုစေပြူရွာတို့ရှိစကားစတက်ရဲပြူများစခန်းကိုစွန့်ခွာထုတ်ပြသွားကြောင်းမိဘပြည်သူများအားဝမ်းသာသတင်းသိရှိရန်တင်ပြအပ်ပါတယ်လို့ဆိုပါတယ်လက်ရှိမှာစကားစတများဟာနေမျိုးများမှာစကန်းတွင်းမှမျိုးတွင်းကိုလှည့်လည်ခြင်းမပြုတော့ဘဲတချို့ဟာစကန်းကစွန့်ခွာထွက်ပြေးလျက်ရှိကြပါတယ်ခင်ဗျာအခုဆက်လက်ပြီးရေမင်းပင်ခရိုင်ဆလင်းကြီးမြို့နယ်ပကဖလယုံတက်အပတ်စဉ်တနန်းစင်းပွဲကျင်းပတဲ့သတင်းကိုတင်ဆက်ပေးပါမယ်ရေမင်းပင်ခရိုင်ဆလင်းကြီးမြို့နယ်ပကဖလယုံတက်အပတ်စဉ်တနန်းစင်းပွဲကိုကျင်းပခဲ့တယ်လို့ဇူလိုင်လ15ရက်မှာရေမင်းပင်ခရိုင်ပကဖကအတည်ပြုပေါ်ပြပါတယ်အဲ့ဒီကဏ္ဍကိုရေမင်းပင်ခရိုင်ပကဖမှတောင်းဆိုသူများတက်ရောက်ပြီးထူးချုံစုရသင်္นานသားများကိုဂုဏ်ပြုစုပေးခြင်းစစ်တီတော်ကျင်းဝတ်နဲ့စစ်စည်းကမ်းများကိုပူချပေးခြင်းမြို့ကာကွယ်ရေးဘော်များဟာစစ်တီတော်ကျင်းဝတ်စစ်စည်းကမ်းများကိုလိုက်နာခြင်းသည်လည်းမြို့လူလူကိုအလုတ်ကျွေးပြုကာကွယ်ဆောင်ရွက်ရာရောက်ကြောင်းရှင်းလင်းပြောကြားခဲ့ကြပါတယ်အဲ့ဒီနောက်ရေမင်းပင်ခရိုင်ဆလင်းကြီးမြို့နယ်ပကဖလယုံတက်အပတ်စဉ်တည်တနန်းစင်ပွဲအားအောင်မြင်စွာကျင်းပနိုင်ခဲ့ပါတယ်ခင်ဗျာအခုတခါစကိုင်းတိုင်းဒေသကြီးခရိုင်၅ခုအတွင်းမေလနဲ့ဇူလိုင်လအတွင်းစကားဆရဲ့၄ချောင်းတိုက်ခိုက်မှုစုစုပေါင်း43ကြိမ်ရှိခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။မြို့သူကုကန်တော်လန်စစ်နဲ့ပကဖလှုပ်ရှားမှုအကောင့်နဲ့စကိုင်းတိုင်းအတွင်းရှိခရိုင်၅ခုမှာ2024ခုနှစ်မေလနဲ့ဇူလိုင်လအတွင်းမှာ၄ချောင်းတိုက်ခိုက်ခံရမှုစုစုပေါင်း43ကြိမ်ရှိခဲ့တယ်လို့ဇူလိုင်လအတွင်း၄ချောင်းတိုက်ခိုက်ခံမှုစီးရင်ကိုပကဖတန်ကအတိအပေးဖော်ပြပါတယ်။တိုက်ခဲ့ရမှာ YAG 130, GF-17, Y-12, MI-35 ဒရုန်းတို့ကိုအသုံးပြုခဲ့ပြီးတိုက်ခတ်ခဲ့ရမှာတော်လိုင်းအင်အားစုတွေနဲ့အရသားတွေပြစ်ကတ်ခံရတဲ့ဖြစ်စဉ်ရှိတယ်လို့ရန်သူအချင်းချင်းမှောင်ရင်ပြစ်ကတ်ခံရမှုတွေလည်းရှိတယ်လို့ဆိုပါတယ်ရန်သူအချင်းချင်းမှောင်ရင်လေကြောင်းကတိုက်ခတ်ခံရမှုကိုကြည့်ရင်အကြမ်းဖက်စစ်တပ်ဘက်မှဆက်သွေးမှောင်ရင်မှုတွေရှိနေတာ
တိတာထင်ရှားတယ်လို့လည်းဆိုထားပါတယ်။လေကြောင်းတိုက်ခိုက်ခံမှုတွေကတချို့ဖြစ်စဉ်တွေမှာအစည်းအဝေးလုပ်တဲ့နေရာလူအများစုစုဝေးလေးရှိတဲ့နေရာတွေပါဝင်နေပြီးမှတ်တမ်းမှာပါဝင်တဲ့ခရိုင်၅ခုကိုကြည့်ရင်ကလေးခရိုင်နဲ့ကောလင်းခရိုင်ကိုရန်သူကအဓိကထားပြီးလေကြောင်းကတိုက်ခိုက်နေတာတွေ့ရတဲ့အတွက်ကလေးနဲ့ကောလင်းခရိုင်မှာရှိတဲ့ပကဖမြို့ကာကွယ်ရေးတပ်မတော်နဲ့ရသပြည်သူတွေအနေနဲ့လေကြောင်းရန်ကိုအထူးသတိပြုသင့်တယ်လို့ဆိုထားပါတယ်ခင်ဗျာ။အခုနောက်ဆုံး10နှစ်ကွန်စစ်စင်အပိုင်းနှစ်မှာလက်နက်ချတဲ့စကားဆတက်ရင်ဟာတရင်3ရင်းစာအင်အားဖြစ်တယ်လို့ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။10နှစ်ကွန်စစ်စင်အပိုင်းနှစ်မှာလက်နက်ချတဲ့စကားဆတက်ရင်ဟာတရင်3ရင်းစာအင်အားဖြစ်တယ်လို့ဇူလိုင်လအတွင်းစီးရေးသုံးသက်ချက်ကို PDF Insight ကပေါ်ပြပါတယ်။ဇွန်လ25ရက်နေ့မှာစစ်စင်ရေးစတင်ခဲ့ပြီး26ရက်နေ့မှာကြောင်မဲမြို့အခြေစိုက်အမှတ်1စစ်စင်ကုကဲမှုဌာနချုပ်စကားခတ်1ကစစ်သား18ဦးလက်နက်ချခဲ့ပါတယ်။စစ်စင်ရေး5ရက်တာကာလမှာဗိုလ်မှူး2ဦး၊ဗိုလ်ကြီး4ဦးအပါအဝင်ရန်သူတပ်ဖွဲ့ဝင်53ဦးလက်နက်ချအလင်းဝင်လာတယ်လို့တောင်းတက်ကထုတ်ပြန်ပါတယ်။မရညာစစ်စင်ရေးနယ်မြေတွင်စစ်သုံးမှန်းနဲ့လက်နက်ချ64ဦးတိရှိပြီးလက်နက်125လက်ရရှိထားတယ်လို့မြို့ကာကွယ်ရေးတပ်မတော်မန္တလေးဇူလိုင်လ2ရက်နေ့မှာထုတ်ပြန်ထားပါတယ်။မရညာမြို့နယ်တွင်ဖြတ်တောက်ရေးတာဝန်ယူထားတဲ့ပကဖအဖွဲ့တွေကစစ်သုံးမှန်16ဦးရရှိထားပါတယ်။စင်ကုနယ်မြေစစ်စင်ရေးတွင်ဒုတိယဗိုလ်မှူးကြီးထလိုင်ထွန်းအောင် OTC 19အပါအဝင်15ဦးကိုအရှင်ဖမ်းမိတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကထုတ်ပြန်ခဲ့ပါတယ်။ဒါပြင်လာရှုံမြို့နယ်နန်းပေါင်ဘီဝါစကန်သိမ့်ပိုက်စင်စစ်တပ်အင်အား300ကျော်ကိုကန်တက်ကိုလက်နက်ချညှပ်ခံခဲ့တယ်လို့သတင်းတွေထုတ်ပေါ်လျက်ရှိပါတယ်။10နှစ်ကွန်အပိုင်းတစ်မှာအင်အားထောင်ချီတဲ့အကြမ်းဖက်စစ်တပ်ဖွဲ့ဝင်တွေလက်နက်ချညှပ်ခံခဲ့တယ်လို့အပိုင်းနှစ်နဲ့ရှမ်းမန်စစ်စင်ရေးအတွင်းမှာလည်းယာနဲ့ချီတဲ့စစ်သားတွေရဲတွေလက်နက်ချအလင်းဝင်လျက်ရှိတယ်လို့ဖော်ပြပါတယ်။အထက်ပါစင်းကိုကြည့်ရင်ရန်သူအင်အား465ဦးလက်နက်ချညှပ်ခံတာစစ်သုံးမှန်းဖြစ်ဖမ်းဆီးခံရတာတွေရှိနေပြီးဒီအင်အားဟာတရင်3ရင်းစာအင်အားဖြစ်ပြီးရန်သူထံကလက်နက်တရင်3ရင်းစာသိမ်းဆီးရရှိမှုလည်းဖြစ်တယ်လို့ PDF Insight ကဆိုပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့စီးရီးသတင်းတွေကို Radio NUG သတင်းတောင်မြစ်တီဟန်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ